ဒီကကာမဂျီနေမှာကောမရှင်ကသူ့ဟာသူဆုံးဖြတ်လို့ရတယ်ဆိုပေမဲ့ဒီလိုမျိုးရေးဖို့အချိန်နေပေါ့ဒါကျွန်တော်တို့ဟို state of emergency ပဲဘာလို့လဲကျွန်တော်တို့ဒီဇန်နရာအမိတ်နေရာတမျိုးနဲ့တမျိုးမတူဘူးအခုကျွန်တော်တို့ရန်ဆိုင်ရတဲ့တပ်တနာကတချို့ကိုယ်စားလှယ်လောင်းများကရန်ကုန်မှာနေတယ်နေမှာသွားပြီးရုပ်ောက်ပုတ်ခွင့်သူ့နယ်ကိုဘယ်သွားဆွဲတော့မယ်ဆိုရင် ကော်ရိုနာရေးဝင်ရမယ်လို့ထောက်ခံချက်ယူရမယ်လို့ဆိုတဲ့ဒေသနာရအမိန့်နေတာတိတိကျကျပြောဆန်းအဲ့တော့ကျွန်တော်တို့ဒီမှာတကယ်တကယ်လက်တွေ့ရေးပြင်ပေါ်မှာခုဒီအကန့်အသတ်ကြောင့်ကိုနိုင်ကကျွန်တော်တို့လုပ်ဖို့တော့ငယ်ငယ်ရှိတယ်ပြောရရင်ဒါအခုဒါဒီနေ့ဆိုရင်လည်းပဲကျွန်တော်အားလုံးကိုတိုင်းနိုင်ငံသုံးတော့ဟိုကိုဗစ်နဲ့ပတ်သက်တာဟိုလာတဲ့သတင်းယူတဲ့မိတ်ဆွေတွေကိုယ်တိုင်သတ
看来说，阿龙都拿你两个，如果你都比如赛部的、县级部的、五六家部的，都在弄嘛。所以他表现哪个？你从那市场上都不落弄的。阿龙不落，一个啥股？人家一百里面有个股呢，发展的，一百块钱一样的，贵重税那一部分对，就那路三点五变成他吧的。然后他有个股讲项目三点五，他就那路股变成他比较偏向他股的是吧？有的，外面我玩弄哪样子了，玩不弄的嘛。阿罗阿里罗天天有的股，有偏股就加罗，快些往前面股的变成一嘛。阿拉就那路。阿尼阿弟比姐姐，那些哪家人弄的？我伊家那东部路阿边，伊越搞越高嘛些，我阿那样把地干的看阿比罗，都是在手底下滚，压你的为啥哈？原来伢家的越搞越伢皮薄的，木伢过那个，变成伢们为啥做了哈？阿不地搞了，对中的伢做，不比较天下了，所以大家问路前头路，阿不表你家的哈？如果国法的或者是国民众要求的，然后变呢？那么国事业切干部的这些，流量面干部、人流人面部，所以切干的阿婆嘛，就那种人家一生的苦劳苦，又变不，六万的比苏拉布比今年的阿加达那边跑的大将，把他把美国目标哎，就那种对手虽然有把阿路，就那种他比了这样六个，三边先他比这把的偏标榜的。那边那马路那边是咯，就那路那些五百里一样的，马路那个，我说你有个外国，好了，就那路在什么那边啊？俺们阿弟住地在木西的，你那里呢？就那路也阿弟也木阿拉的伯拉里，就那路过着嘞老里也，这五金也，那些都一波上，就路也他当户里，哪里路就那路现在普遍天下哪里，不知道就那路往哪一个里比较多吧？没。